တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြည့်စုလိုက်ပါတယ်ကျွန်တော်ဒီနေ့နှက်ဆက်ပြီးမဲ့ Anime ကတော့ Sparadise ရဲ့ Episode 2နဲ့ 3 ပဲဖြစ်ပါတယ် Episode 2ရဲ့အစမှာအပြစ်သားတစ်ယောက်ဟာပုံပြောရေးနဲ့သေချင်တယ်ဆိုလို့ကျမအဖေ Yamada Saemon Kichiji ကလက်ခံပေးတယ်ခေါင်းဖြတ်ခံလိုက်ရတာတောင်ပုံမြင်ကိုပြီးအောင်ပြောသွားခဲ့တယ်ခေါင်းဖြတ်ချက်ကကောင်းလို့ဘာမှတော့မခံစားလိုက်ရဘူးပေါ့အဲ့ချိန်ကစလို့ကျမလည်းအဖေလို့ခုံနိုင်ဖို့ကြီးမချက်ထားခဲ့တယ်ဒါပေမဲ့ကျမခုတ်တော့ကြောင်ရွံ့မှုတွေရှိနေတယ်လို့ပြောခံခဲ့ရတယ်တကယ်လည်းရှိနေခဲ့တယ်နောက်တစ်ခေါက်ကွက်မြတ်တော့လေအဲ့လိုမျိုးဖြစ်နေခဲ့လို့တည်သွားတဲ့သူဟာနာကျင်မှုကိုခံစားခဲ့ရတာကြောင့်ကျမရဲ့စိတ်ကိုလေးလံစေခဲ့တယ်။နောက်နောက်ခန်းမှာတော့အကျဉ်းသားတွေကိုကမ်းခြေမှာစုပြီးရှုကန်ဘီယန်ကြီးအမိန့်ကိုဖတ်ပြဖို့လုပ်တယ်။အဲ့ထဲမှာလူများကြီးကိုတတ်ခဲ့တဲ့ပေါက်ထဲသမားကြီးထာနီယိုဆဲအီခိချီ၊မီရှိုသမားနီခိမာရု၊လူသက်သမားကြီးခီတိုရှုကန်အဲ့နောက်မှာတော့ဘီယန်ကြီးရဲ့လိုအပ်အမိန့်ကိုဖတ်ပြကအဲ့ဒါကတော့ရှင်ဆန်ဂျူကိုသွားပြီးမသိစိတ်ကိုယူဆောင်ကပြန်လာနိုင်တဲ့သူကိုတည့်ရဝင်လူငင်းချနာခွင့်ပေးမှာပဲဖြစ်တယ်။အမချီဆိုတဲ့လူကတော့လူငင်းချနာခွင့်ရရင်လူတွေဆက်တက်လို့ရပြီဆိုပြီးပြောနေတယ်။တော်ရမဲ့ကျွန်းကိုပြောခံပြီးမှမျက်နှာဖုံးတွေကိုဖယ်ခိုင်းလိုက်ပြီးလူတယောက်ကိုပြလိုက်တော့လှမ်းနေကြကအဲ့လူကကျွန်းကိုလွတ်လိုက်တဲ့အဖွဲထဲမှာမှအသက်ရှင်လျက်ပြန်ရောက်လာတဲ့သူပဲဖြစ်တယ်။တခြားအဖွဲသား60ကျော်လည်းပျောက်ဆုံးနေကြောင်းနဲ့သူတို့ရထားတဲ့တရင်ကဒီလူတယောက်ပဲရှိကြောင်းပြောပြတယ်။အဲ့ဒါကြတော့အကျဉ်းသားတွေလည်းပောက်ကွဲနေကြကတည်တံ့ချခံနေရတဲ့အကျဉ်းသားတွေမို့လို့ဒုက္ခပုံကိုသွားဖို့ကမ်းလှမ်းနေတာလို့ပြောပြကလူတယောက်ကမပါတော့ဘူးဆိုပြီးထွက်သွားတော့အပိုင်းခံလိုက်ရတယ်။ဆက်ပြီးကျွန်းပေါ်သွားရရင်တော့မှစောင့်ကြည့်သူတွေပါလာမှဖြစ်ကတည်တံ့ကကျွန်းထိမှအကျုံးဝင်နေမှာမို့လို့ကျွန်းပေါ်မှာလီလာတွေလုပ်ရင်ခေါင်းဖြတ်မှလို့ပြောပြရင်နဲ့ဓာတ်တွေကိုထုတ်လိုက်ကြတယ်။အဲ့ဒါအပြင်စောင့်ကြည့်သူတွေရင်လည်းတတ်ခံရမှာဖြစ်ကြောင်းနဲ့ကျွန်းပေါ်မသွားခင်မှာလူရည်အတွက်ကိုရှော့ချရအောင်မယ်လို့ပြောတယ်။အဲ့မှာလူတယောက်ကတခြားသူရဲ့လက်ပင်းကိုညှက်တက်လိုက်ပြီးနောက်လူကိုလည်းထပ်တက်လိုက်ကငါတို့ချင်းချင်းကိုတတ်ခိုင်းနေတာကွာလို့ပြောလိုက်တယ်။တာဝန်ရှိသူလည်းလုပြလိုက်တော့ရှင်းသွားရောလက်ကကျိုးကိုတော့မဖြေနဲ့လို့ပြောလိုက်ကတတ်ကုန်ကြတယ်။ရှုကန်ဘီယန်ကြီးကတော့တိုက်ခိုက်တာကိုကြည့်ရင်ဖီတက်နေကဘသူကအကျန်းဆုံးလဲလို့မေးတော့အသက်ငယ်ပေမဲ့ဓမြဖွဲ့ကိုဦးဆောင်ခဲ့တဲ့သူနဲ့စကီဝါရဲတပ်ကိုဝင်စည်းရင်းနဲ့အဲ့ကလူတွေအကုန်လုံးကိုတတ်ခဲ့တဲ့နင်ဂျာမဒဲမကင်းထားဆရာကြီးလက်နဲ့မတိုးတဲ့လူတန်ကြီးနဲ့နောက်ဆုံးမှာတော့ခန်းစားချက်မဲ့တဲ့ဆရာကြီးဂါဘီမာရူတို့ပဲလို့ပြောပြလိုက်တယ်။သူများတွေချနေပြီမဲ့ဂါဘီကတော့လှုပ်တောင်မလှုပ်ခဲ့ဘူး။အဲ့နောက်မှာဂါဘီမာရူကလူတွေကိုမလိုအပ်ဘဲနဲ့မတတ်တင်ကြောင်ပြောတော့အဲ့လူကဂါဘီကိုတတ်ရင်ခီးထဲကိုထည့်ပေးမယ်ပြောတော့လူတယောက်ကဂဲနဲ့ပြစ်လိုက်တော့သူကရှောင်လိုက်တယ်။အဲ့နောက်မှာဂါဘီလည်းသူတို့တွေကိုရှက်တက်ပြစ်တယ်ကျကျန်းလုံးလို့ဘယင်ကြီးအပဝင်တခြားသူတွေပါလန့်ကုန်ကြတယ်။သူကဆက်ပြီးလူတက်ရတာကြောင့်စိတ်ထဲမှာဝင်တော့ဝင်ဖို့ဖြစ်ကြောင်းပြောတော့မှစာကီရီလည်းသူလိုအပ်နေတာဟာတက်ခဲ့တဲ့အသက်တရဝင်တော့ဝင်ဖို့ကိုလက်ခံဖို့ပဲဆိုတာကိုနားလည်သွားခဲ့တယ်။အဲနောက်မှာကြံခဲ့တဲ့လူဆယ်ယောက်ကိုခီးစင်မှာပါဝင်ရမယ်လို့ညင်ညာလိုက်ကသူတို့ကိုရမတာအဖွဲ့ကစောင့်ကြည့်နေမှာလို့ပြောလိုက်တယ်။အဲနောက်မှာတော့မသိစည်းကိုရှာဖို့သူတို့လည်းလှိနေကျွန်းရှိရကိုထွက်သွားကြကနောက်ဆုံးမှတော့ရောက်သွားခဲ့တယ်။နောက်တစ်ခါမှတော့ဂါဘီလည်းသူငငယ်ကရှီနိုဘီကောင်းဆောင်ဟာလက်နက်တွေနဲ့အပြစ်ခံခဲ့ပြီးမဲ့မသိတာကိုပြန်တွေးမိနေပြီးဆာကီရီကိုမသိစည်းကတကယ်ရှိကြောင်းပြောပြတယ်။သူတို့လည်းစကားပြောနေရင်လည်းဂါဘီကအတိုက်ခံလိုက်ရကတိတ်သွားပြီလို့ထင်နေပြီးမဲ့မသိဘဲနဲ့ပြန်ထလာတော့သူ့ကိုစောက်ဖက်မလုပ်ရကောင်းလားဆိုပြီးတော့သူစုဆောင်ထားတဲ့လက်နက်တွေနဲ့ထပ်တိုက်ခိုက်ပြီးမဲ့အကုန်လုံးကိုအေးဆေးခုခံပြလိုက်တယ်။နောက်ဆုံးလှန်နဲ့ထိုးတော့ပြန်မလိုက်ပြီးကြလာတဲ့လှန်ကိုကန်လိုက်တာမှောက်သွားပြီမဲ့မတိပဲပြန်ထလာကထတိုက်ခိုက်ဖို့လုပ်ပြီမဲ့သူပဲခိသွားခဲ့တယ်အဲ့မှာခီရှူကခေါင်းဖြတ်ပြီးအင်ပြန်ဖို့လုပ်နေကအဲ့ချိန်မှာပဲယမတာအဖွဲ့ကလူတွေရောအကျဉ်းသားတွေရောတိုက်ခိုက်ရင်းနဲ့တေကုန်ကြတယ်ခီရှူကဆက်ပြီးသူတို့ခေါင်းဆောင်တွေဟာအီဝါခါခူရဲရဲ့ခေါင်းဆောင်တွေနဲ့ဆက်သွယ်လုံးမှာဖြစ်ကြောင်းနဲ့ယမတာအဖွဲ့မှလည်းဒီကိစ္စနဲ့ပတ်သက်ပြီးခေါင်းဆောင်တစ်ကိုရွေးချယ်တော့မှလို့ပြောပြရင်ထွက်သွားခဲ့တယ်အဲ့နောက်မှာဂါဘီကစာကီရီကိုတိုက်ခိုက်ကမနာစီအောင်တတ်ပေးမယ်လို့ပြောရင်ထက်ကြိတ်တယ်ကာဘီလေသူရကလူတွေရောက်လာရင်ကျွန်းကိုပြဖြစ်အောင်လုပ်တော့မှဖြစ်လို့မသိစင်းကိုအရင်ရှောက်တွေးမှဖြစ်မှာမို့လို့စိတ်မပါပေမဲ့သိပြီးမှပြောရင်းနဲ့ထက်ဆုံးတယ်။နှစ်ယောက်လုံးလည်းတပ်ဖို့တုံ့နေကြကအသက်ခံရခါနီးမှာရမ်းမိသွားတယ်။အဲနောက်ဓားပါချိုးလိုက်ပြီးထက်ခုတ်တော့ဓားဖုံးနဲ့ကာလိုက်တယ်။ကာဘီလေမခုခံတော့နဲ့တခြားသူတွေကိုဂယူမဆိုင်ပေမဲ့မင်းကိုတော့တတ်ရမှာစိတ်မကောင်းဖြစ်မိတယ်။အဲ့လိုခံစားချက်တွေကြံသေးတာပေါ့လို့ပြောတော့သူလည်းဝန်ခံလိုက်တယ်။ခဏနေတော့ဂါဘီကတပ်ဖို့ရွယ်နေကစာကီရီလည်းလန့်နေပြီးမျက်လုံးမိတ်လိုက်တယ်။သူလည်းမတတ်ရဘဲဖြစ်နေကစာကီရီလည်းဂါဘီကအယူမှားတွေကြောင့်သာလမ်းမကြောက်နေတာ။သူလည်းခံစားတတ်တဲ့လူသားပဲလို့တွေးနေမိတယ်။ဂါဘီလည်းအားနေရင်သူ့မိမကိုထပ်မတွေ့ရတော့ဘူးလို့ပြောရင်းငုံနေခဲ့ကအဲ့ဒါကအားနေတာမဟုတ်ဘူး။ကိုယ်ခံစားချက်တွေကနေထွက်မပြေးတာမှတတ်မာတာလို့ပြောတော့သူ့မိမလည်းအက်စကာပြောခဲ့ဘူးနောက်ကိုတတိယသွားခဲ့တယ်။စာကီရီလည်းဒီချိန်တော့ရှင်းကိုမတတ်တော့ဘူးခန်းစားချက်ကိုရှင်းဆိုင်ရင်းနဲ့ဘွားကိုပြုတ်ပြင်မှုဆန္ဒရှိရင်ပေါ့ကျမအဲ့ဒါကိုမြင်စင်းတယ်ရှင်းလူလူမျိုးကပြောင်းလဲလာတာမျိုးပေါ့ရှင်းကအရင်နဲ့မတူတော့ဘူးလို့ပြောလိုက်တော့ဂါဘီလည်းအံ့ဩနေတယ်တခြားတနေရာမှာတော့လူနှစ်ယောက်ကပတ်ဝန်းကျင်ကိုအကဲခတ်နေကသူ့လက်ကလက်ပြကိုကြည့်နေတော့အဆူနဲ့ရုံကထူးဆန်းနေတာနဲ့သူ့လက်ကခန့်ထားရတာကိုတွေ့တော့လန့်ပြီးလက်နဲ့လက်ပြကိုဖြတ်လိုက်တယ်ဖူချီလည်းဘာလို့ဖြတ်လိုက်တာလဲလို့မေးတော့ကြည့်လိုက်လူမျက်နှာနဲ့လက်ပြပဲဖူချီလည်းအံ့ဩနေတော့လက်လက်ပန်းပြောင်းသွားကရုပ်တရက်ထူးဆန်းတဲ့ကင်းချီပြားတွေနဲ့အကောင်ကြီးတွေထွက်လာလို့အံ့ဩနေတယ်တဖက်မှာလည်းဂါဘီရိုစီကိုအဲ့လိုအကောင်ကြီးတွေရောက်လာလို့တိုက်ခိုက်ဖို့ပြင်ဆင်နေတယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေ။